ရန်ကုန်မြို့နေပြည်တော်ရုပ်ရှင်ရုံမှာဂျွန်စလီယက်ကကျင်းပတဲ့2016ခုနှစ်လူ့ခွင့်ရေးဂုဏ်သိက္ခာနိုင်ငံတကာစတုတ္ထကျင်းရုပ်ရှင်ပွဲတော်မှာ Twilight Over Burma ဇာတ်ကားကိုပြသခွင့်မပြုဘူးလို့သိရပါတယ်။အဲဒီဇာတ်ကားဟာတီဘောဇော်ဘွားရဲ့မဟာဒေဝီစစ်သူစံဒီအော်စတြေးလျသူအင်ဂီစာကန်ကိုယ်တိုင်ရေးထားတဲ့ Twilight Over Burma My Life as Shen Princess ဇာတ်ကိုအခြေခံရိုက်ခုထားတဲ့ဇာတ်ကားဖြစ်တယ်လို့သိရပါတယ်။လက်ရှိရုပ်ရှင်ပွဲတော်မှာပြသဖို့ဖိတ်စာမှာထည့်သွင်းဖော်ပြထားပြီးမှပြသခွင့်မပြုခဲ့လို့နောက်ထပ်ဇာတ်ကားနှစ်ကားကိုရွေးချယ်ပြသခဲ့ရတယ်လို့လူအခွင့်အရေးနဲ့လူကုန်သိက္ခာနိုင်ငံတကာရုပ်ရှင်ပွဲတော်မှာတာဝန်ရှိသူဦးမင်းထင်ကိုကိုကြီးကပြောပါတယ်။ကျန်တဲ့လူကြီးခြံသားနဲ့ဘုဒီလုပ်နေရတဲ့အခါမှာခက်ခဲတဲ့အများကြီးကြုံရရတယ်။ဖိတ်စာထဲမှာလည်းဒါအခုနဲ့ဒီပြင်ပြင်ပြမယ်လို့ဒီပုံပြပြီးတော့ပြင်ကြားထားပြီးဒါပေမဲ့ခက်ခဲတဲ့လူတွေကြားလာခြင်းမှာတို့ရုပ်ရှင်ကနေပြီးရိုက်ကူးထုတ်လို့ရတဲ့ကာဏ္ဍကားပေါ့နော်။အဲဒီကာဏ္ဍကားကိုသိချင်လိုက်တာပေါ့။သိချင်ကြနေတယ်။ဒီလူကြီးဖောက်မှုမပြုဘူးဆိုတဲ့အခါမှာအစိုးရကစုပြီးမဲ့ဒီပြည်သူတွေနဲ့ဆက်ဆံရတဲ့နေရာတွေမှာဒီမောင်းတွေကရှိနေတယ်ကဘယ်ဆုံးပြနေသေးလဲဆိုတော့ဒီတိချာချာဒီအောင်မမြင်ရဘူးခိုင်တိုင်းဘူးကတော့အဲ့ဒါကအဲ့ဒီဇာတ်ကားမှာရှမ်းပြည်နယ်ကလူခွင့်ချိုးဖောက်ခံရမှုအခြေအနေတွေပါဝင်နေတယ်လို့သိရပါတယ်။ပြသမဲ့ဇာတ်ကားတွေကနိုင်ငံခြားကရုပ်ရှင်ဇာတ်ကား၃ကားကိုပါပြသခွင့်မရခဲ့ဘူးလို့ဆိုပါတယ်။အခုနှစ်ပြသတဲ့နိုင်ငံတကာရုပ်ရှင်ပွဲတော်မှာမြန်မာနိုင်ငံကမှတ်တမ်းရုပ်ရှင်နဲ့ဒိုကူမန်တရီဇာတ်ကားပေါင်း40ကျော်ပါဝင်ပြီးရန်ကုန်မြို့နေပြည်တော်ရုပ်ရှင်ရုံရန်ရှင်းမော်တင်ရန်ရှင်းစကွဲရုပ်ရှင်ရုံတွေမှာဇွန်15ရက်ကနေ18ရက်နေ့ထိပြသသွားမှာဖြစ်တယ်လို့သိရပါတယ်။သူချင်းမြင့်မှုတွေကိုတော့ဇွန်19ရက်မှာပြုလုပ်သွားမယ်လို့သိရပါတယ်။လူခွင့်ရလူကုန်သိက္ခာနိုင်ငံတကာရုပ်ရှင်ပွဲတော်ကို2013ခုနှစ်ကစတင်ပြသခဲ့တာဖြစ်ပြီးမြန်မာနိုင်ငံအနှံပြားမှာ65နေရာပြသပြီးဖြစ်တယ်လို့သိရပါတယ်။ဒီသတင်းကိုကျွန်တော်ရအောင်ထုံးကပေးဖို့တာဖြစ်ပါ